Russian submarine robot беспилотник Poseidon. In 2020, Germany, American, NATO and other countries provided it to Ukraine, and it has been used to attack the Black Sea. Russia has threatened to use nuclear weapons. အနောက်မဟာမိတ်တွေပေးတဲ့ခေမီလက်နဲ့စံတွေကြောင့်ရုရှားထိုးစစ်ကနေခန့်စစ်ဖြစ်လာနေရတာလို့ဝေဖန်နေကြချင်းပါရုရှားကသူတို့ရဲ့ကြောက်စရာအကောင်းဆုံးနျူကလ িয়ার ထိပ်ဖူးတဲ့ရေယာဉ်ပစ်ဒရုံတိုပီဒိုပိုဆိုက်ဒွန်ကိုပြစ်ခတ်ဖို့အစင်သင့်ထုတ်လုတ်အောင်မြင်ကြောင်းနိုင်ငံပိုင်မီဒီယာတွေကနေဇန်နဝါရီလ20ရက်နေ့မှာပဲထုတ်ပြန်ပြီးချိန်းချောက်လာတာပါပိုဆိုက်ဒွန်ဆိုတာ ဂရိတ so ်သမုဒ္ဒရာနတ်ဖျားဖြစ်ပြီးရုရှားဟာသမုဒ္ဒရာ60%လောက်မှာဖျားဖြစ်ရမယ်ဆိုတဲ့အစီအမံကိန်းအတွက်ထုတ်လုံနေတာကြာပြီးဖြစ်တဲ့ရင်းငုတ်တင်မောတုံတူပီတို့ဖြစ်ပါ မဟာမိတ်နိုင်ငံတွေကနောက်ဆုံးပေါ်တင်ကားတွေတန်းချက်ការတွေဒုံးကျည်စနစ်တွေနဲ့လေကြောင်းရန်ကာကွယ်ရေးစနစ်တွေစက်တိုက်ထောက်ပံ့နေတဲ့အတွက်ယူကရိန်းစစ်ရေးပြန်အသာရလာခြင်းရုရှားဘက်ကပူတင်နဲ့အရင်ရင်းဆုံးဖြစ်တဲ့တမရဟောင်းလက်ရှိရုရှားလုံးချုပ်ရေးကောင်စီဒုတိယအကြီးအကဲ Imitry Mavidak ကသူတို့စစ်ရှုံးခဲ့ရင်ဆိုတဲ့စကားကိုပထမဆုံးအချိန်သုံးဆွဲခဲ့ပြီးနျူကလ িয়ার စစ်ပွဲကြီးဖြစ်သွားမယ်လို့ခြိမ်းခြောက်စကားပြောသွားခဲ့တာဖြစ်ပါတယ်။ கிரெம்லின் ပြောရေးဆိုတွင်ရှိသူဒ िमिट्री ပတ်စကောကရောမ ቪ ဒက်မှတ်ချက်ဟာနျူကလီးယားစတင်အသုံးပြုတော့မှာကိုတန့်လတ်ခြင်းမဟုတ်ပဲရုရှားနိုင်ငံဟာနိုင်ငံတည်ငြိမ်မှုကိုချိန်းခြောက်လိုက်ရင်ကနဦးတမေယိုးကျလက်နက်တွေသာသုံးပြီးတိုက်ခိုက်တဲ့မူကိုသာသုံးဆွဲနေသေးကြောင်းဒီအဆင့်ပြီးလို့ရန်စတိုက်ခိုက်ခံရမှသာနျူကလီးယားလက်နက်သုံးတဲ့ policy ကိုကင်ဆယ်ထားကြောင်းရှင်းလင်းပြောဆိုပါတယ်